ทีนี้ก็รออย่างรวยกูบีรอโลว่าราลวยบียะตาชีเดเพียงกันซะเป้ยปะอสาตนเนี่ยเป้ยปะตุ๊กซาบาเมเนาะวิดีโอนี้โอจีไปบ่าวเนาะซันซันเยชันเนลโอเล่ซับสไครบ์ไลค์แชร์ลีลงไปจาบ่าวเนาะอย่างอุซงเป้ยปะจ่อบาเมเป้ยปะโอซาลีเนเนลีเทไลบาเมพี่เนาะมีพ่นเมซีอูเตบาเมซีปูลาบีဆိုရင်တော့ဆန်နှွေးလေးထည့်ပါမယ်เนาะပြီးရင်ပဲပြားလေးကိုထည့်ကျော်ပါမယ်ပဲပြားလေးတစ်ဖက်ချက်ပြီးဆိုမှနောက်တစ်ဖက်ကိုထပ်လှန်ပြီးပါမယ်เนาะဒီလိုအယောင်ရဲရဲလေးဖြစ်တော့မှလှန်ပါမယ်ပြီးရင်ပဲပြားရပြီဆိုရင်တော့ဆဲထားလိုက်ပါဒီမှာသဘောကြတာတကူကပဲပြားတွေကလေစားလို့ကောင်းတယ်တကယ်ပဲရတာနဲ့လေကဲအရင်ဦးဆုံးပဲပြားစားသူကိုထွက်လို့အသက်ခေါ်ပြီးပပချစ်ထားပါမယ်ပဲပြားကြော်ထားရလဲရပြီတံမြာသီးနဲ့ညုံသီးစိမ်ပြီးရင်စီချက်ကြော်ထားတာပြီးရင်ညံများရင်နဲ့အချူမို့ကဲအဲ့ဒါဆိုရင်အရင်ဦးဆုံးပဲပြားစားသူကိုထွက်ပဲပြားတွေကိုဒီလိုမျိုးညှက်ထားလိုက်ပါမယ်ပြီးရင်တော့ခေါ်ပြီးသေးကိုညုတ်သီးစိမ့်လေးထည့်ပါမယ်ကိုစားနိုင်တဲ့လောက်ထည့်ပါတော့မဆန်အသိမစားနိုင်တော့တတောက်မဲ့ထည့်တယ်ပြီးရင်စီချက်ထည့်မယ်အချိုမုတ်ထည့်မယ်တံညာသီးထည့်မယ်ငံညာကြီးထည့်မယ်ပြီးရင်တော့နေလိုက်ပါမယ်ပေါ့နော်တကယ်လို့ကိုကပစုံချောင်းချိုက်တယ်ဆိုလည်းပစုံချောင်းထည့်လို့ရရယ်နော်ဒီမှာရပြီဆိုရင်တော့ခုနခွဲထားတဲ့ပဲပြားရည်ထည့်ကိုအစာသွပ်ပေးလိုက်ပါကွာအစာများများစားခြင်းအစာထဲပေါ့နော်မဆန်ဒီလိုအစာများတာချိန်တော့များများလေးကိုတုတ်ထားလိုက်တယ်နောက်ဆုံးအနေနဲ့ကတော့ဒီမှာစီချက်လေးဖြူပြီးလိုက်ပါပေါ့နော်အရန်ကိုထိထိမိမိအရသာချင်းငန်ဆက်ပြီးတော့တကယ်လို့အဆက်ထက်ချက်တယ်ဆိုရင်ဘေးနားမှာညုတ်သီးစိမ့်လေးလည်းထပ်ခိုက်စားလို့ရတယ်အဲညနေကျတော့ဘာထပ်လုပ်စားလဲဆိုတော့ပဲပြားအစာတုတ်ပြီးတော့ပဲပြားတုတ်မယ်ပဲပြားတုတ်မယ်ဆိုတော့ဟိုပုံမှန်အတိုင်းပဲပဲပြားကိုလေးထားမယ်ခေါ်ပြီးထည့်မယ်အချိုမုတ်ထည့်မယ်ငံညာကြီးထည့်မယ်စီချက်ထည့်မယ်ပြီးရင်ညနေကျောင်းပစုံချောင်းမုတ်လေးပါထပ်ထည့်လိုက်တယ်အရာသာနောက်တစ်မျိုးပေါ့နော်မနက်ပိုင်းတော့ဟိုပစုံချောင်းမပါဘူးပေါ့နော်ပြီးရင်တံမြာကြီးလေးညှစ်လိုက်မဆန်ကြတော့လေဒီလိုမျိုးအစာသွတ်တွေကိုလေဟိုမြုပ်သီးမုတ်ထည့်တာထက်ဆိုင်မြုပ်သီးစင်းကိုလှီးပြီးထည့်တာကိုပူချိုက်တယ်အဲ့ဒါဆိုအနံ့လေးကပူမွေးတယ်လို့ခံစားရတယ်ပေါ့နော်ပြီးနှံအောင်နေလိုက်ပါမယ်ခုဆိုရင်တော့ပဲပြားတုပ်လေးရပါပြီအိမ်မှာလွယ်လွယ်ကူကူလိုက်လို့စားကြည့်ပါနော်